Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော် channel ကိုရောက်ရှိလာသူရောက်ရှိတဲ့အဆက်အစရရအစီအပြေကြပါစေကပေးကြီးရနေကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာโอเคကျွန်တော်တို့ဒီနေ့18/9/2024သတင်းတွေကိုကျွန်တော်စိုက်မှကြည့်လာနော်ကချင်ပြည်နယ်တဲကမိုးမောက်တဲ့မန်စီမြို့နယ်ဒီမှာမေလာစမိုင်းကစလို့တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ခဲ့ပြီးဇွန်လနဲ့ဇူလိုင်လထဲမှာတော့တိုက်ပွဲတွေပြန်ညင်လာပါတယ်ဒါပေမဲ့ဇူလိုင်15ရက်မှာတော့စစ်ကောင်စီတပ်ကဗမော်ကနေတန်ချက်ကာတွေပါတဲ့စစ်ကြောင်းတွေနဲ့မိုးမောက်ဘက်ကိုတံပြန်ထိုးစစ်ဆင်တာကြောင့်ဇူလိုင်16ရက်အထိတိုက်ပွဲပြင်းထန်ခဲ့တယ်လို့ KIA ဘက်ကပြောပါတယ်။ဗမော်ဘက်ကနဲ့မိုးမောက်ဘက်ကိုတက်လာတာပေါ့နော်။အဲ့ဒါကိုကျွန်တော်တို့ကရဲတပ်ပေါင်းစုတွေကတော့6မိုင်နဲ့9မိုင်ကြားမှာခုခံတိုက်ပွဲတွေရှိပါတယ်။အဲ့ဒါပါပဲ။ဟိုမန်စီဘက်ကတော့မကြားဘူးခင်ဗျ။ဒီဘုဘမောင်းနဲ့မူမောင်းချာမှာပဲဖြစ်သွားတယ်ခင်ဗျာ။ဒါမှအဲ့ဒီသူစစ်ဆက်တော့စစ်စင်သားလည်းခုပြန်ခောက်သွားပြီလို့တော့ပြောချတယ်။ဇူလိုင်18ရက်နေ့လယ်ပိုင်းအထိတော့ထိတွေ့တိုက်ပွဲသတင်းတွေထပ်မကြားရပါမယ်။စစ်တပ်ကဗမောမျိုးတွင်းနဲ့မြို့အဝင်9မိုင်နေရာတွေကနေလက်နက်ကြီးတွေနဲ့ပစ်ခတ်နေကြောင်းဒေသခံကပြောပါရယ်။ဗမောမျိုးပေါ်ကစစ်ကောင်စီတပ်စခန်းပတ်ဝန်းကျင်ကိုလည်း KIA နဲ့ပူးပေါင်းတပ်တွေဘက်ကလက်နက်ကြီးတွေနဲ့ပြန်ပစ်ခဲ့ပြီးနှစ်ဖက်တိုက်ပွဲကြောင့်ခွန်မိုင်ဝင်းကျင်ကနေရင်ဒီထိခိုက်ပျက်စီးခဲ့ရတယ်လို့ဆိုပါတယ်။ဗမော်မှာဆစ်ဆောင်နေတဲ့မိုးမောင်မျိုးကန်တယောက်ရဲ့ပြောပြချက်ကိုလုံခြုံရေးအရာ DVV သတင်းတော့ကအတန်အစားထုတ်ဖတ်ပြထားပါတယ်။ဗမော်ကနေအရင်လိုလက်နက်ကြီးနဲ့မပစ်တော့ပဲအတွဲလိုက်ဒုံးတွေနဲ့ပစ်နေတယ်။လေးသုံးကွန်တာမန်ပုံတဲကလက်နက်ကင်တွေကတော့ပြန်ဆုတ်သွားတယ်လို့အချို့အင်ပြန်ကြတဲ့ပြည်သူတွေကပြောတယ်ဗျ။ဗမော်9မိုင်စီအန်နာမှာတက်ကထိုင်ထားတယ်။အဲ့ဒီကနေအခုချိန်ထိလက်နက်ကြီးနဲ့ပစ်နေတယ်။ဘယ်ကိုလဲတော့မသိဘူး။အခုဒီလက်နက်ကြီးတန်လားဘုံတန်လားတော့မသိဘူးကြားနေရတယ်။အဲ့ဒီကနေ drone တွေနဲ့လေးသုံးခုဝင်းကျင်ကုန်ဘုံကျဲပေးနေတာတဲ့။လက်နက်ကြီးလဲဆင်ထားတယ်တဲ့။ပြည်သူတွေကိုအလားမခံဘူး။ပြန်ခိုင်းတယ်လို့ငားမိုင်သားတွေကပြောတယ်ဗျ။မန်စီနဲ့မိုးမောင်းမျိုးတွေမှာမျိုးသိန်းတိုက်ပွဲဖော်ဆောင်လာတာကြောင့်မေလ9ရက်ကစလို့မိုးမောင်းမျိုးကန်ဒီဆစ်ဆောင်ခဲ့ရတာ2လဝင်းကျင်ရှိလာပါပြီ။တခြားမျိုးတွေစီကိုထွက်သွားကြသူတွေရှိသလိုလက်ရှိအချိန်ထိဗမော်မျိုးတစ်ခုတည်းမှတင်မိုးမောင်းဆစ်ဆောင်1000ဝင်းကျင်ရှိနေပြီးအချင်းကြလာတာနဲ့အမျှစာဝတ်နေရေးတွေခက်ခဲလာတယ်လို့ကိုညီနေသူတယောက်ကပြောပြပါဗျ။ဒီမှာပဲနေတာအင်ဂျင်ကိုကနားပေါ်ကြရတာနဲ့ခုတလောအလိုပြန်ဖြစ်တဲ့ပါညာဆိုဒီမှာပေါ်ကြတော့ဒီဖုံးကြောင်းလေးမှာအများကြီးပဲကိုတော့ပေါင်ကနားလောက်တော့ရှိမှာကိုမင်းတို့ကယူပြီးပုံမှန်လာနေတာ။ဟာနားလောက်ရှိမှာ။မန်စီရောရောက်နေတယ်ဒီမှာ။ဒီမှာလည်းတချို့လည်းအလုတ်ထွက်လုံးနေကြတာကိုမျိုးလေးပါလဲစံတဲ့သူပါလို့အဲ့လိုမျိုးမှလည်းတလုံးကြရသည်ဆွေးရှောက်နေတယ်ဒီအရင်ဟိုတို့ထိုင်နေတော့မဟုတ်ဘူးလားအလုပ်တွေပါထွက်လို့တော့တခြားတွေကတခြားတချို့လည်းနေပါလာကြသူတချို့ကောင်းမောင်းတဲ့လူကြောင့်လည်းကောင်းတမောင်းနေကြအဲ့လိုမျိုးဟိုမိသားစုကတော့ဆွေးရှောက်မှာနေပါတော့ဒီလိုလူကြီးပိုင်းတွေကတော့အမျိုးသားတွေအမျိုးသမီးတွေကောင်းနေကြတော့အဲ့လိုအလုပ်ထွက်လို့နေကြလက်ရှိချိန်ဒီမုံမောင်းမျိုးကန်နေနေရပြန်လို့မရသေးသလိုနှစ်ဖက်လက်နက်ကင်တက်တွေကမျိုးအဝင်အထွက်တွေကိုတင်းကျပ်ထားကြအောင်အဲ့ဒီဒေသခံကပြောပါတယ်တဲ့နေရဆိုရင်တော့မိုးမောင်းမြို့တဲကမြို့မဈေးအပါအဝင်မီးလောင်ပျက်စီးခဲ့ရတဲ့နေအိမ်ယာနဲ့ချီခဲ့ပြီးမပြတ်စီးပဲကြံခဲ့တဲ့အိမ်တွေကလည်းဖောက်ထွင်းခံနေရကြောင်းမြို့ကန်တွေကဆိုပါတယ်။2014ဒကောင်ဈေးနေအရာတော့ခမရ43ခုအခြေဆိုင်တဲ့မိုးမောင်းမြို့မှာလူဦးရေ1000ကျော်နေထိုင်ကြတာဖြစ်ပါတယ်။ကဲဒါကတော့ကချင်းပြည်နယ်သတင်းလေးဖြစ်ပါနော်။ဟုတ်ပြီနောက်ပြီးတော့မနေရဘူးနော်ဒီမြို့မဈေးပွားရေးကပတ်စံထုတ်လို့မရတဲ့အန်တီရဲ့ဘီဘူးနော်တော်တော်လေးကိုဟော့တင်ဖြစ်ပါနော်။မကြည့်ရသေးဘူးလေကျွန်တော်ပြန်ပြီးတော့ပြပေးချင်ပါနော်။ဒီနေ့မြမစီးပွားရေးဘဏ်ကိုရောက်ခဲ့တယ်ပြင်ဦးလွင်မြမစီးပွားရေးဘဏ်ကိုရောက်ခဲ့တယ်ကိုတေကယုံကြည်လို့စုတာလေအခုစစ်ဖြစ်နေတဲ့နေရာကနေပြေးလာပြီးတော့ဒီမှာဒီအဲ့ဒီဘဏ်မှာသွားထုတ်တဲ့ဥစ္စာဘာပြောလိုက်လဲဆိုတော့အဲ့ဒီမူဆယ်ဘဏ်ပိတ်ထားတဲ့အတွက်တဲ့ဒီစာအုပ်ကထုတ်လို့မရပါဘူးတဲ့ဘယ်မှာထုတ်လို့ရလဲတစ်ခါရှိပြီတော့သွားတာဘယ်မှာထုတ်လို့ရလဲဆိုတော့ထုတ်လို့မရပါဘူးတဲ့ဘယ်မှာမှထုတ်လို့မရပါဘူးတဲ့ဒါဆိုအစိုးရဘဏ်တွေကဘာလုပ်နေရလဲဒါအစိုးရဗန်လေးဗန်ချင်းဗန်ချင်းချိန်တာဟိုဗန်ပိတ်ထားလို့ထုတ်လို့မရဘူးတဲ့ဆိုရင်ကဲအဲ့ဒါဆိုဘယ်လိုလုပ်ရမလဲဆိုတော့ဘယ်လိုမှလုပ်လို့မရပါဘူးထုတ်လို့မရပါဘူးတဲ့ဒါဆိုစုထားတဲ့လူကဘာလဲစောက်ယူလားဟမ်ဒီမြမစီးပွားရေးဗန်မို့လို့အစိုးရဗန်မို့လို့ယုံကြည်တဲ့စိတ်ချပြီးတော့စုထားတယ်ဘာလေကိုစုထားတဲ့ပတ်စံကိုကိုထုတ်ချင်တဲ့ဥစ္စာကိုဟိုဗန်မှာအဲ့ဒီအခုစစ်ဖြစ်နေတဲ့နေရာတွေကိုဖျက်ကျော်ပြီးမှအဲ့ဒီမူဆယ်ဗန်မှာသွားပြီးတော့ထောက်ခံစာယူခဲ့ပါတဲ့ဘယ်လိုသွားမှာလဲဟမ်ဘယ်လိုဟာနဲ့သွားမှာလဲဘယ်လိုဟာနဲ့သွားရမှာလဲသွားလို့မရတဲ့ကိစ္စကိုဟိုကမှဟိုဘန်ကလည်းပိတ်ထားတယ်တဲ့ပိတ်ထားတယ်ဘယ်မှာသွားယူရမှာလဲဟမ်
อันน่ะโบดีบันเนี่ยเบเบมาทุบลงไม่ได้บูโลดีไม่มาดิเปียวไล่เด้โหบันมันนี่จ้ารู้บารู้ญาตู้อกงต้องเส้นตัวอ่ะเนาะอเสิเสอป้าวมาเตียนอกแท้อป้าวอ่ะนี่แลญ่นๆไล่เด้เนี่ยไอ้อะเมียวตะมีเตียนไอ้อะเมียวตะมีอ่ะนี่เนาะนอกเตียนอ่ะต้องเส้นตัวพี่တော့มาไม่ได้บูเด้เบเบมาทุบลงไม่ได้บูเด้ไอ้โหลเปียวไล่เด้ တောင်းဝင်ယူမှုတောင်းဝင်ခံမှုအစိုးရဖြစ်နေပြီးတော့တောင်းဝင်ယူမှုတောင်းဝင်ခံမှုမရှိတာဟမ်နည်းနည်းများများဘယ်လောက်ဖြစ်ဖြစ်ထုတ်လို့မရပါဘူးတဲ့စုထားတဲ့လူတွေကဘာလဲဟမ်အစိုးရဖြစ်ပြီးတော့တောင်းဝင်ခံမှုတောင်းဝင်ယူမှုညီမစီးပွားရေးဘဏ်ကတောင်းဝင်ရှိသူများเนาะကြည့်ကြပါတည်ကြပါအဲ့လိုမျိုးဆိုရင်ဘယ်လိုလုပ်မှာလဲစစ်ပေးပြီးတော့စစ်ဘေးရှောင်ဒုက္ခတွေတွေကဘယ်ဟာနဲ့ဘယ
老家吧哦，不老老嘛嘞，把阿叔爷嘞，阿叔爷个骗他啦嘞，他们嘛西瓜一半熟啦，嗯，人嘛西瓜一半，然后地内多啦，我人家看了多，那看起那边地路。给他了喏，比都越多咖啡吧喏，把你们不想透露咩啊，多少熟的钱的啤酒喏，把了把马尾叔叔喏，别把哦。被没有那边要透露一下钱的骗我呢，但买股啊，啥个啥也的，办了干的呀，这道理我加收那钱嘛骗你买呢。OK， 就那说嘛，然后呢，要不先来电视查的，就那昨天到几了呢？哎，到 NC 四高级的 NC 那边图的 PDF， 啊，快点快点，将我标价查出来呢。那边查的人来都包了不呢？哎，到哎里快点包，快点包账来，就从这下来到几了呢 ？NC 一偷偷买，你都搞过一只会问 PDF 书嘞？高僧教，所以说的高僧古，这种也没办法，也不也不的家门收银，对下对，比如听雷下对，比如面苗苗的面积细呢，所以说这种也听古，从我那趟去比吧，这种也没办法的。然后在这一步嘛，着，这种路，基督教会也特别温柔，路啊路，这地这水路，家都没收的，嗯，一级的。张牙白皮吧，是咯？你张牙瑞呢？十十比多，差到土家的田里过，知道？知道没吧？一百一百对过，知道？一几点十？为了嘛皮多的，知道？要肥料过，送的来吧，继续不的，别搞来吧。知道？你田过标铺，就是他进行你来加吧。那么我说，知道？各个没空偷过来，是咯？田里有标没收银，乡里没。Go, long jong mushila. Sora tenoga, long jong net, Niyama, tenon ni tiny at Moton. Tenom yatu nan need a Niyamabe, ni tiny niare, boma yebo diaw. Do you imagine all deacon, chin, dear jiha, tenor time to be long yet, jiji don't know kala. You don't know where Jan Duga let you know, a mum you, a tweak, a shoe, moody. You don't know she needed, she won't tweak, Ruria, only a mum you to in it.我要比了崩子嘞，崩子苗苗嘞，我表现哪个？哦，就那说你样嘞，钱多不？就那说什么 ？uniform 我穿嘞，是可以 uniform 我穿的，钱多不？就那说面试什么？你样？他俺都钱多出来，就那说对。他们没就那说 uniform 没穿嘞，啊，穿崩子嘞，我对有穿他裤，就那说龙眼对个对嘛？好不？啊，我个什么穿？屋里奥嘛，穷穿拉嘞龙眼对。你什么人？我不理嘛。假如你是会要嘛，当我们身上进来独立个，就那说，比如搞个一只不稳的呢，伢比较不帮拉的，是吧？来，就那也接不接不的，比把的提把的。所以，然后六年的六年的，比如对中二年的六年的，就那个定价金偏嘛，好比。所以，就那也讲真个嘞呗。那么说 ，NCA 那么偷偷嘛啦。人们抽的破文那个叫多少马拉出来？就那路比都搞过一大破文的叫，这边大家标比多，这边大家讲的苦，别没收音。不然马上 NCA 人们抽到比的大破路标音，就那米巴的来看嘛。你得吧，大家就那 video 过，送的几倍吧，就那拿来木来嘛，收音录吧，好比，就那路棉嘛，南岸追嘛，但那人那个破字也苗苗追的，那过这个。亲你的是哪个？这种也没把的提的，所以说大人那那个外婆是也苗苗哈那边，你啊提到提提嘛，六苗过啊，把它过的了，苗苗细了我讲。
ဆိုတော့ဒါရီဒီချင်းຫນွေတွေမှာကျွန်တော်တို့ပူးပေါင်းပြီးတော့မာမိတ်ဆင်နှွဲပြီးတော့ကျွန်တော်တို့စည်ရေးပြင်ဆင်မှုတွေစည်ရေးလေ့ကျင့်မှုတွေလုပ်နေတဲ့ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်လူငယ်တွေကနေရာနှံ့ပြားမှာရှိတာပါ KIA မှာလည်းရှိတယ် AA မှာလည်းရှိတယ် MND မှာလည်းရှိတယ်ကျွန်တော်တို့မော်မှာလည်းရှိတယ်အရင်မှာလည်းရှိတယ်ရှမ်းမှာလည်းရှိတယ်ဆိုတော့ဒီအချင်းတွေဒီခင်းချင်းတွေမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာဒါမြောင်များစွာသောလက်နက်ကင်အဖွဲ့စည်းအောက်မှာအတီးတီးသူတို့လူချင်းနဲ့စေးပညာရရှိဖို့တော့လကောင်းပြီးတော့တိုက်ပွဲတွေးကြုံရရှိဖို့တော့လကောင်းညိုးမျိုးကြိုးစားခဲ့တာတွေညိုးမျိုးဒါပေါ်တော့ပြည်သူအတွက်တကွာခံခဲ့တဲ့လူငယ်တွေအများပြားရှိနေတယ်ဆိုတာကိုကျွန်တော်တို့မေ့လို့မရဘူးဆိုတော့ဒီအချိန်ဒီကာလမှာဒီသတင်းပြောတာဆိုတာကျွန်တော်အတွက်တော်တော်ကိုစဉ်းစားရပါတယ်ဒါပေမဲ့ကျွန်တော်ရဲ့အစေနာအမှန်ကကျွန်တော်တို့ဒီနိုင်ငံတွင်းမှာရှိတဲ့အကြမ်းဖက်စစ်စနစ်ကိုကျွန်တော်တို့ကချေမှုပါမယ်ပြီးသားရှင်ကျွန်တော်တို့ကောင်းမွန်ပြည့်စုံတဲ့ Federal Democracy စနစ်ကိုကျွန်တော်တို့အစားထိုးပြီးတော့ကျွန်တော်တို့ရဲ့တကယ့်ကိုပြည်သူရွေးချယ်တဲ့ပြီးတော့တကယ့်ကိုအရေးချင်းရှိတဲ့ခေါင်းဆောင်တွေကိုကျွန်တော်တို့အတူတူရွေးချယ်သွားပါမယ်အဲဒီမှာဗမာကလည်းခေါင်းဆောင်ဖြစ်เสียမလို့ကရင်ကလည်းခေါင်းဆောင်ဖြစ်เสียမလို့ KNY ကလည်းခေါင်းဆောင်ဖြစ်เสียမလို့ပြောချင်တာကတော့ဗျာကျွန်တော်တို့ပြည်သူတိုင်းပြည်လုံးမှာရှိတဲ့တိုင်းသားညီကိုမောင်နှမတွေအားလုံးကရင်လည်းရွေးရမယ် KNY လည်းရွေးရမယ်မော်လည်းရွေးရမယ်ရှမ်းကလည်းရွေးရမယ်မြန်မာနိုင်ငံတွင်းမှာရှိတဲ့တိုင်းသားညီကိုတွေအကုန်လုံးရွေးချယ်မယ်ကျွန်တော်တို့ရဲ့ခေါင်းဆောင်တွေအဲ့ဒီအထဲမှာကျွန်တော်တို့တိုင်းရင်းသားညီကိုမောင်မတွေအများကြီးပါရမှာဆိုတော့ဒီနိုင်ငံရဲ့သမရကလည်းပဲကျွန်တော်တို့တိုင်းသားမိသားစုတွေရဲ့ဒါပေါ်တော့ရေချင်းရှိတဲ့သူတွေကိုကျွန်တော်ပြည်သူတွေအကုန်လုံးကရွေးသွားမှာပါဒီနိုင်ငံရဲ့စစ်ဦးစီးချုပ်ကိုလည်းပဲဘယ်တိုင်းရင်းသားဘယ်ခေါင်းဆောင်ပဲဖြစ်ကျွန်တော်တို့ပြည်သူရွေးရင်သူလည်းပဲတောင်းနှမ်းဆောင်ချမှာဒါကြောင့်လည်းပဲဒီကနေ့မှာကျွန်တော်တို့နိုင်ငံဟာအရင်ချိန်တော့က NCA အပြစ်ကရစဲရေးဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတော်တော်များများယနေ့ချိန်ထိအဲ့ဒီခေါင်းစဉ်နဲ့မလွတ်သေးတဲ့အဖွဲ့တွေရှိနေဒီလားဆိုတော့ကျွန်တော်တို့လူငယ်တွေကိုမြေပြန့်ဒေသတွေမှာနေလို့မရအောင်ဒါချမဖက်စစ်တပ်ကလည်းပဲအမင်းတို့တွေရန်ကုန်မှာနေလို့မရအောင်နော်မန္တလေးမှာနေလို့မရအောင်နေပြည်တော်မှာနေလို့မရအောင်ဒီလိုပုံဖော်ပြီးတော့ကျွန်တော်တို့ကိုဒါတိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေအသီးသီးကိုရောက်သွားတဲ့အချိန်မှာကျွန်တော်တို့ဟာအချို့သောလူငယ်တွေကမျိုးမျိုးသောအဖွဲ့တွေရဲ့မျိုးမျိုးသောအမည်တွေရဲ့အောက်ကိုရောက်သွားတာစောင့်ပြီးပါတယ်အချက်ကလေးစဉ်းစားပေးပါဆိုတော့ဥပမာ KIA တဲကိုရောက်သွားတာရှိတယ်ပြီးပါရင်ကျွန်တော်တို့ပေါ့နော်ဒါနောက်ပိုင်းမှာဆိုရင်တော့ဒါဒီ AA ပေါ့ဗျာပြီးတော့ကျွန်တော်တို့ကရင်ပေါ့ဗျာပြီးတော့ KN DF တွေဖြစ်လာတာပေါ့ပြီးတော့ Manly PDF တွေဖြစ်လာတာပေါ့ဆိုတော့အရင်ချိန်မှာတော့ကကျွန်တော်တို့ကရင်ဒေသကိုရောက်လာတဲ့သူတွေမှာလည်းပဲကရင်မှာဆိုရင်ဗျာဥပမာပေါ့နော်ဥပမာပြောတာပါကရင်မှာဆိုရင်ကျွန်တော်တို့က DGB ရှိမယ်ပြီးတော့ PC ရှိမယ် PC ငင်းငင်းကောင်စီပေါ့နော်ပြီးတော့ရင်ကျွန်တော်တို့ဒီ KNU ပေါ့နော် KNU ရှိမယ် KNU မှာဆိုရင်လည်းပဲမျိုးမျိုးရှိပါတယ်မနော်ဒါ KNTO K National Defense Organization ဆိုတော့ပြီးတော့ KNL ပြီးသွားရင်နောက်တစ်ခါကျတော့ KTL ဆိုတာရှိနေသေးတယ်။ဒါဗိုလ်ချုပ်စောင့်နေတာများရယ်ပေါ့နော်ဒါ KNDO အရင်ကစစ်ဦးစီးချုပ်ဒါပေမဲ့ KNU နဲ့ပေါ့နော်သူတို့အရှိမဒါအမှုလေးတစ်ခုပေါ့ဗျအပြစ်လေးတစ်ခုပေါ့နော်ပြစ်မှုလို့ကျွန်တော်မသုံးချင်ပါဘူး။အာကျွန်တော်စကားပြောမှသွားရင်လည်းကျွန်တော်ရဲ့ပါတီတွေလည်းကျွန်တော်တောင်းပန်ပါတယ်ဆိုတော့ဒီလိုမျိုးသူတို့ပေါ့နော်ဒါဖြစ်စဉ်တစ်ခုမှာဒါKNDO ရဲ့စီဦးစီးချုပ်ဒါစောနေရမ်းများကသူကနောက်တစ်ခါကျွန်တော်တို့ဒီကော်တီလေးအာမီဆိုပြီးတော့ဒါပြောင်းလဲဖွဲ့စည်းပြီးတော့ KDL ကိုဖွဲ့စည်းခဲ့တာလေကျွန်တော်မြင်ပါတယ်သိမှာပါဆိုတော့ဒီလိုနေရာတွေမှာကျွန်တော်တို့ပြည်ကာကွယ်ရေးတပ်ဖွဲ့ရဲဘော်လူငယ်တွေကအများအပြားကြောက်သွားတာကျွန်တော်မြင်ပါဟုတ်ပြီဒါဆိုရင်ကိုရှမ်းလေးကြီးမွန်ပြည်နယ်ထဲမှာရှိတယ်မွန်ကျွန်တော်တို့ပေါ့နော်ဒါကာကွယ်ရေးဒက်ဖန့်ပေါ့ဒက်ဖန့်အဖွဲ့တွေမှာရှိလားရှိပါပြီးတော့ကျွန်တော်အညာဒေသမှာလည်းထုံနေတကောင်းပဲလေကျွန်တော်ပြီးပါပြီးတော့ဘကိုးမှာလည်းထုံနေတကောင်းပဲဒဝယ်မှာလည်းထုံနေတကောင်းပဲပြီးတော့အခြားသောနေရာတွင်မှာလည်းအသီးသီးထုံနေတကောင်းမှာပဲကျွန်တော်ပြီးပါတယ်ဆိုတော့ဒီချင်းတွင်မှာကျွန်တော်တို့ညီကိုလူငယ်တွေကလက်ရှိအကြမ်းဖက်စစ်ကိုတိုက်နေတဲ့အဖွဲ့တွေကိုရောက်သွားတယ်ဆိုရင်ပြဿနာမဟုတ်ဘူးအကြမ်းဖက်စစ်ကိုလည်းမတိုက်ဂျားနေလုံနေတဲ့အဖွဲ့စည်းတွေကိုရောက်သွားတယ်လူငယ်တွေရှိနေတယ်ဆိုတာကိုဒီကနေ့ကျွန်တော်ရဲ့မိဘတွေကိုကျွန်တော်ကပြောချင်ဟုတ်ပြီသူတို့ကဘာဖြစ်လို့အဲ့နေရာကြီးရောက်သွားတာလဲကျွန်တော်မြင်ပါဆိုတော့မေးစရာမေးခွန်းလည်းရှိတယ်တကယ်တမ်းတော့သူတို့ဟာဒါ
ဝီးကလေးကလက်နဲ့ကင်မှုဝီးလာတာမဟုတ်ဘူးလေဗျပြီးတော့သူတို့မသိတဲ့လက်နဲ့ကင်အဖွဲ့စည်းတွေအများပြားဒီကြားထဲမှာမဲဆွဲမှုတွေပေါ့ဗျာအာငါဒီဘက်ကဖွဲ့ရတော့ကောင်းနေဒီဘက်ဖွဲ့ရတော့ပြည်စုံနေဒီဘက်ဖွဲ့ရတော့လက်နဲ့တွေရှိတယ်ဒီဘက်ဖွဲ့ရတော့ uniform တွေကဇုံပြီးဇုံထုတ်ပေးတယ်ဒါမျိုးတွေနဲ့အသွေးဆောင်ဖျားယားမှုပြီးတော့အချို့အကြတော့လည်းယဉ်နီးမှုတွေပေါ့ဗျာအသူနဲ့ယဉ်နီးလို့အဲ့ဒီနေရာကိုသွားနေတာအသူနဲ့ယဉ်နီးရင်းနဲ့ဆက်ပြီးတော့လှုပ်ဖြစ်သွားတာတွေပြီးတော့အချို့လက်တာတော့ဗျာလက်တာတဲ့ဘက်ကိုကူးပြောင်းသွားတဲ့ပုံစံမျိုးတွေလည်းရှိနေတယ်ဆိုတဲ့အကြောင်းဟုတ်ပြီကျွန်တော်တို့နိုင်ငံအတွင်းမှာလက်နက်ကင်အဖွဲ့စည်းအစုံရှိတယ်ဆိုတာကျွန်တော်ရဲ့မိဘတွေကိုကျွန်တော်ပြောပြသားပြီးတော့အဲ့ဒီအဖွဲ့စည်းတွေတိုင်းကိုကျွန်တော်တို့ရဲ့လူငယ်တွေစိတ်ဝင်သွားတယ်ဆိုတာကိုကျွန်တော်ထပ်ပြီးတော့တင်ပြပေးတယ်အဲ့ဒီစိတ်ဝင်သွားတဲ့အဖွဲ့စည်းတွေကလည်းပဲလက်ရှိအကြမ်းမဖက်စစ်တပ်ကိုတိုက်နေတဲ့သူတွေရှိတယ်အကြမ်းမဖက်စစ်နဲ့ပေါင်းနေတဲ့သူတွေရှိတယ်အကြမ်းမဖက်စစ်နဲ့ပေါင်းတယ်လို့လို့မပေါင်းတယ်လို့လို့တိုက်တယ်လို့လို့မတိုက်တယ်လို့လို့နဲ့ရည်တည်နေတဲ့အဖွဲ့အစည်းအများအများရှိတယ်။ဆိုတော့အဲ့ဒီတဲမှာရှိတဲ့ကျွန်တော်တို့ရဲ့လူငယ်တွေဘာလုပ်မှလဲ။ဆိုတော့သူတို့အနေနဲ့ရွေးချယ်စရာနှစ်ခုရှိနေတယ်ကျွန်တော်မြင်။အဲ့ဒီရွေးချယ်စရာနှစ်ခုကသူတို့ကိုယ်နဲ့ရွေးချယ်ရမယ်မေးရွေးချယ်စရာနှစ်ခုဖြစ်နေသလိုမျိုးတို့ပေမဲ့အဲ့ဒီလက်နက်ကင်အဖွဲ့အစည်းကသူတို့ကိုပြန်ရွေးချယ်ခိုင်းနေတဲ့ပုံစံမျိုးလဲဒီကနေ့ဖြစ်ပေါ်နေပြီကျွန်တော်မြင်ပါတယ်။ဆိုတော့ဒီဗီဒီယိုကွန်မန့်နဲ့ကျွန်တော်ကြည့်ပါရဲကိုရှဲလီကိုရှဲလီပြောတာလိုရာမရောက်ဘူးလို့ပြောတာလည်းရှိပါကျွန်တော်ကလိုရာမရောက်တာကိုကျွန်တော်ဝေးဝိုက်ပြီးပြောနေတာပေါ့ဗျာကျွန်တော်ကအချို့နေရာလေးတွေဝေးဝိုက်ပြီးပြောခွင့်ပြုပါကျွန်တော်ရင်မြည်ပါတယ်ကျွန်တော်ရဲ့လုံချုံရေးအာမခန့်နေဆိုရင်ကျွန်တော်ဝေးဝိုက်စာမလိုဘူးလေနော်ဆိုတော့ဒီမှာအဲ့ဒီလိုရွေးချယ်ကိုနှစ်ခုအဲ့ဒီရွေးချယ်ကိုနှစ်ခုကဘာလဲဆိုတာဒီနေ့အရေးကြီးတယ်နော်ကျွန်တော်ရင်မြည်ပါတယ်အခြားသောလူငယ်တွေလည်းပြန်ပြီးရှင်းပြဖို့ကျွန်တော်မြေတရက်ခံတယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင် PDF ထဲကိုဝင်ပါလား။ပြီးသွားရှင် ERO တိုင်းသားလက်နက်ကိုင်အဖွဲ့ Z ထဲကိုဝင်ပါလားဆိုတဲ့ရွေးချယ်မှုနှစ်ခုဖြစ်နေတယ်။ဆိုတော့ဒီလိုမျိုးသတင်းရင်းမြစ်တွေကအခြားသောဒိန်းသုံးသက်သူတွေကျွန်တော်ထပ်ပို့ပြီးတော့နိုင်ငံရေးသူတည်တည်တွေပြီးတော့ဒီနိုင်ငံရဲ့အကြောင်းကိုတကယ်ကိုသိတဲ့သူတွေဒီအရွေကိုသူတို့တိနေရဲ့နိုင်မပြောတာကိုကျွန်တော်အရန်ဝမ်းနေတာဒါကြောင့်ကျွန်တော်မပြောဘူးလို့ကျွန်တော်ဆုံးဖြတ်ထားတဲ့ဒီကနေ့သတင်းကိုကျွန်တော်ပြောဖြစ်သွားတာကျွန်တော်ရင်မိပါတယ်ဒီလိုပြောရဲဆိုတာကလည်းပဲကျွန်တော်ကတိုင်းသားညီကိုမောင်မတွေအားလုံးကိုကျွန်တော်ကအဟိုဖွဲ့ဒီဖွဲ့ခွဲနေတာကိုကျွန်တော်ပြောတာမဟုတ်ဘူးလက်ရှိအချိန်မှာကျွန်တော်တို့ဟာတော့နာဖက်ဒရယ်နဲ့ဒီမိုကရေစီတိဆောက်တဲ့နေရာမှာကျွန်တော်တို့ညီကိုတွေအားလုံးတစုတစည်းတဲ့အဲ့ဒီကျွန်တော်တို့ညီကိုတွေဆိုတာကကရင်ငုံရခိုင်ရှမ်းအားလုံးဆက်ဆက်အကုန်လုံးကျွန်တော်တုံးလုံးပြောနေတာကျွန်တော်မြင်ပါတယ်ဆိုတော့ဒီဖွဲ့တွေအကုန်လုံးကကျွန်တော်တို့ဒီပေါ့နော်ကျွန်တော်တို့ရဲ့ဘုံရန်သူအကြမ်းမဖက်စစ်တပ်ကိုတိုက်မယ်ဆိုတာလေသူတို့ရဲ့ထုတ်ပြန်ညင်ညာချက်တွေမှာတွေ့မှာပဲရခိုင်ရဲ့ထုတ်ပြန်ညင်ညာချက်မှာလည်းတွေ့မှာပဲ MNDA ရဲ့ထုတ်ပြန်ညင်ညာချက်မှာလည်းတွေ့မှာပဲပြီးတော့ KNY ရဲ့ထုတ်ပြန်ညင်ညာချက်မှာလည်းတွေ့မှာပဲပြီးတော့ကျွန်တော်တို့ INDIA ရဲ့ထုတ်ပြန်ညင်ညာချက်မှာလည်းတွေ့မှာပဲပြီးတော့မွန်ကျွန်တော်တို့လွတ်မြောက်ရေးချင်းတပ်ဖွဲ့ဝင်တွေရဲ့ထုတ်ပြန်ညင်ညာမှာတွေ့မှာဖြစ်သလို KNY ရဲ့ထုတ်ပြန်ညင်ညာချက်မှာလည်းပဲကျွန်တော်မြင်ပါတယ်တွေ့မှာဖြစ်ပါတယ်ဟုတ်ပြီ။အားလုံးလည်းပဲသူတို့ထုတ်ပြန်ညင်ညာချက်ရှိလို့ကျွန်တော်ကဒီနေ့ဒီစကားကိုပြောနေတာ။ဒါပေမဲ့အချို့သောအဖွဲ့စည်းတွေအများအများရှိနေတဲ့ကျွန်တော်တို့ရဲ့နိုင်ငံအတွင်းထဲမှာခုနကျွန်တော်ရှင်းမှာပြောသလိုမျိုးဘာတိုက်ပွဲမှလည်းမပါ။ဘယ်နေရာမှလည်းမရက်တီပဲနဲ့လက်ရှိအချိန်ထိစီးပွားရေးလုပ်နေတဲ့လက်နက်ကိုင်အဖွဲ့စည်းကလည်းတသက်ရှိနေတယ်ဆိုတာလည်းကျွန်တော်ရဲ့ပြည်သူတွေသိပါတယ်။ဆိုတော့ဒီချင်းတွေမှာကျွန်တော်တို့စိတ်ဝင်ပြီးတော့ရောက်ရှိနေတဲ့ကျွန်တော်တို့ရဲ့ရဲဘော်လူငယ်တွေရဲ့ရွေးချယ်ခွင့်နှစ်ခုဟုတ်ပြီအဲ့ဒီရွေးချယ်ခွင့်နှစ်ခုမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကျွန်တော်တို့ဟာပြည်သူ့ကာကွယ်မဲ့လူငယ်တွေဖြစ်တယ်ဆိုတော့သူတို့မှာဒီလိုမျိုးရွေးချယ်မဲ့ဆိုရင်သူတို့ရဲ့နောက်လာမဲ့နေရာတွေကိုသူတို့ဘယ်လိုဖြတ်တန်းကြဘယ်လိုကြောဖြတ်ကြသူတို့ပြည်သူကျွန်တော်ကတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပဲလုပ်ပါမယ်ဥပမာပေါ့ဗျာဟုတ်လားဒီ EAO ERO ရဲ့လက်နက်ကင်အဖွဲ့စည်းတဲကိုမဝင်ဘူးကျွန်တော်မိပါရှင်းမလားမသိဘူးဗျာဒီဘက်က ERO EAO အဖွဲ့စည်းပေါ့နော်အဲ့ဒီမှာအဖွဲ့စည်းဆိုတော့ကျွန်တော်နာမည်တွေမပြောဘူးပေါ့နော်အဲ့ဒါလေးနားလည်ပေးပါဒီဘက်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့အဲ့တော့မင်းတို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နေတဲ့ကိုဝင်ပါလားမင်းတို့ PDF အဖြစ်ရက်တီမလားမင်းတို့ ERO အဖြစ်ရက်တီမလားဆိုတော့မေးခွန်းတွေလည်းရှိနေတယ်ဆိုတာကိုကျွန်တော်မိပါတယ်ပြောချင်တာဟုတ်ပြီဘယ်သူကမေးတာလဲဆိုတာမျိုးကိုလည်းပဲအချို့စဉ်းစားစရာတွေရှိပါတယ်ဆိုတော့ဒီအရင်နဲ့ပတ်သက်ပြီးတော့ဒါသွေးခွဲဖို့အတွက်သူတို့ကမင်းနေတာမဟုတ်ဘူးအချို့ကကြတော့သူတို့ကဘယ်လိုပြောမလဲနော်ဟုတ်ပြီဒါလေးတော့နားလည်ပေးပါဒီလိုရွေးချယ်ခွင့်
ဒီလိုရွေးချယ်ခွင့်ဆိုတာတဲ့ဒီလိုရွေးချယ်ရတော့မယ်အခြေအနေကိုရင်ဆိုင်နေရတဲ့ရဲဘော်တွေရှိတယ်ကျွန်တော်ဆိုတော့ဒီရဲဘော်တွေနဲ့ပတ်သက်ပြီးတော့ NUG မြို့ကညီညီအစိုးရပြီးတော့ NUG ကာကွယ်ရေးဝန်ကြီးအနေနဲ့တိတိကျကျအလုပ်လုပ်ဖို့လိုတယ်ဒီလိုအခြေအနေကိုကျွန်တော်တို့ရဲဘော်တူငယ်တွေအမြောက်အများရင်ဆိုင်နေရပြီလို့ကျွန်တော်ဒီကနေ့ message ပေးတယ်ဒါကကလေးများ NCA ထိုးထားတဲ့အဖွဲ့ဝင်တွေကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတာဝန်ထမ်းဆောင်နေရတယ်ပြီးတော့သူတို့နဲ့ပူးပေါင်းပြီးတော့အလုပ်လုပ်နေရတယ်ပေါ့ဗျာချော်လဲရောထိုင်ပေါ့ဒါတွေဖြစ်လာခဲ့ရင်ရောဆိုတော့ဒါတွေကကျွန်တော်တို့ကြီးကြီးမားမားပြင်ဆင်ရမယ့်အချက်ဆိုတော့ဒါတွေနဲ့ဆက်ဆက်ပြီးတော့ထပ်ပြီးတော့ကျွန်တော်ပြောချင်တာကဟုတ်ပြီကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေမင်းတို့ရဲ့နေရာကဘယ်နေရာလဲဆိုတာလည်းရှိပြီးစရာမေးခွန်းမင်းတို့ရဲ့နေမြေပိုင်ဆိုးမှုကဘယ်နေရာလဲဆိုတာလည်းရှိတယ်ဟုတ်ပြီကျွန်တော်ရဲ့မိဘတွေရဲ့ဘော်ရဲ့ပဲကျွန်တော်ကဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့ဗီဒီယိုကြည့်နေတယ်ကျွန်တော်ရဲ့ရဲ့ဘော်ရဲ့ပဲလည်းရှိတယ်ပြီးတော့မြန်မာနိုင်ငံလဲမှာပို့ပနဲ့စင်ကာပူပြီးတော့ကျွန်တော်တို့အခြားသောနိုင်ငံတွေပေါ့ဗျာကိုရီးယားပြီးတော့ကျွန်တော်တို့အမေရိကာပြီးတော့ UK မှာလည်းကြည့်နေတယ်ဆိုတာလည်းကျွန်တော်သိပါတယ်ပြီးတော့နေပြီးတော့ကြည့်နေတယ်ဆိုတာလည်းသိပါတယ်ဒါပေမဲ့ကျွန်တော်တို့ကတော့ကျွန်တော်တို့ပြည်သူနဲ့နေစဉ်ကျွန်တော်တို့ကစကားပြောဆွေးနွေးရမယ်ကျွန်တော်တို့ရဲဘော်ရဲဘက်တွေသတိပေးရမယ်အချို့ဘယ်လိုပြောမလဲဗျာမြို့သိမ့်တိုက်ပွဲတွေကိုအအောင်ရောက်နေတဲ့အချိန်မှာတစ်ဖက်ကကျွန်တော်တို့မထင်မှားမထင်ထားမှတ်လောက်အောင်ကိုကျွန်တော်တို့ပြောင်းလဲတယ်ရှိနေတယ်ဆိုတာကိုကျွန်တော်ကမြို့သိမ့်တိုက်ပွဲအကြောင်းကိုမပြောဘဲနဲ့ဒီအကြောင်းကိုပြောတာတိတ်ပဲရှိတယ်ကျွန်တော်ဟုတ်ပြီမင်းတို့ရဲ့လွတ်မြောက်နေမြေကဘယ်မှာလဲမင်းတို့ရဲ့ဒါနေရပါဗျာဘယ်မှာလဲဆိုရင်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့နေရဘယ်နေရလို့ပြောမလဲဟုတ်ပြီမြန်မာတနိုင်ငံလုံးမှာရှိတယ်ကျွန်တော်တို့ဒိုင်းသားလက်နက်အဖွဲ့စည်းတွေနဲ့မာမီစစ်စင်ရေးတွေကိုဆင်နွှဲခဲ့တဲ့ကျွန်တော်တို့ရဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပြီးတော့ဒိုင်းသားလက်နက်အဖွဲ့စည်းတွေနဲ့ဒါပေါ်တူရဲ့နေမြေတွေတူရဲ့မြို့သိမ်းတိုက်ပွဲတွေမှာရွှေချွန်ချွန်ပါဝင်ပြီးတော့ဥဆောင်တိုက်ခိုက်နေတဲ့ကျွန်တော်တို့ရဲ့ရဲဘော်လူငယ်တွေနဲ့အတူကျွန်တော်တို့ရဲ့ပြည်သူတရက်လုံးကပါတောင်းတောင်းဖြတ်ဝင်းရဲ့အပင်မှုတွေနဲ့ဒီနေ့အချိန်ထိကျွန်တော်တို့အောင်ပွဲတွေကိုရယူနိုင်ခဲ့တာပါဆိုတော့ MNDA ရဲ့အောင်ပွဲကိုလည်းကြည့်ရင်လည်းသိတယ် KYN ရဲ့အောင်ပွဲကိုလည်းကြည့်တယ်ပြီးတော့ Rakhine ရဲ့အောင်ပွဲကိုလည်းကြည့်ရင်သိနိုင်တယ်လို့ပြီးတော့ KYN PFF အောင်ပွဲကိုကြည့်ရင်လည်းမြင်သာနိုင်တယ်အရင်ချိန်အရင်ခေတ်တွေမှာဒီလိုမျိုးဒါတိုက်ပွဲမျိုးကိုပေါ်ဆောင်နိုင်ခဲ့တာရှိပါသလားပြီးတော့ဒီလိုအချိန်နေမျိုးကိုအချိန်တို့တွင်းမှာဖြတ်တန်းနိုင်တဲ့လက်နက်ကင်ဖွဲ့စည်းမျိုးရှိပါသလားပြီးတော့ဓာတွေကိုလည်းထိမ့်သိမ့်နိုင်တဲ့အင်အားတစ်ခုပြီးတော့ဓာတွေကိုဝင်းရဲ့ကူညီထောက်ပံ့နေတဲ့မြန်မာနိုင်ငံတနိုင်ငံတည်းမဟုတ်ဘူးနော်တကမ္ဘာလုံးမှာရှိတဲ့ကျွန်တော်တို့ပြည်သူတွေအားလုံးရဲ့ကူညီမှုတွေရှိခဲ့ပါသလားကျွန်တော်မေးချင်တယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုကြည့်နေကျွန်တော်ကကွန်မန့်မှာရေးပေးခဲ့ကျွန်တော်ပြီးပါတော့ဟုတ်ပြီကျွန်တော်တို့ကဒီလိုခက်ခဲတွေလည်းရှိနေတယ်ဆိုတော့အကြောင်းကိုကျွန်တော်ပြောတာပါဒါရင်းနဲ့ပတ်သက်ပြီးတော့ကိုရှမ်းလေးမှာအဖြေရှိလာပြီးတော့ကိုရှမ်းလေးပြောချင်တာဘာလဲဆိုတော့ကျွန်တော်မှလည်းအဖြေရှိတဲ့လောက်ရှိတယ်ကျွန်တော်ရင်မိပါတယ်ထွန်နီးတကောင်မဲ့ ERO လက်နက်ကိုင်ဖွဲ့စည်းခေါင်းဆောင်တွေမှလည်းဒီကိစ္စအတွက်အဖြေရှိပါမယ် NUG မှလည်းအဖြေရှိပါမယ်အဓိကကတော့ကျွန်တော်ပြောချင်တာကကျွန်တော်တို့ပြည်သူကပေးရမယ်အဖြေပဲကျွန်တော်ပြည်သူကိုပဲကျွန်တော်တိုက်တယ်ပြီးတော့ကျွန်တော်စကားပြောပါတယ်ပြည်သူကိုပဲကျွန်တော်တိုက်မယ်ဗျာဟုတ်ပါကျွန်တော်လူငယ်နဲ့ပတ်သက်ပြီးတော့ပြောနေတယ်ဆိုတာကျွန်တော်တို့ပြည်သူကိုပဲကျွန်တော်ကတိုင်တယ်ပြီးကျွန်တော်ပြောနေတာဟုတ်ပြီဒီခင်းချင်းကိုကျွန်တော်တို့ပြည်သူတွေစဉ်းစားပေးပါကျွန်တော်ရဲ့မိဘတွေစဉ်းစားပေးပါဒီခင်းချင်းအချို့နေရာမှာရှိနေတယ်ဖြစ်နေတယ်ဆိုတာမျိုးဒါပေမဲ့ကျွန်တော်တို့ကဆိုးကိုတွေးပြီးတော့စဉ်းစားစရာမလိုဘူးအကောင်းဘက်ကိုတွေးပြီးတော့ကျွန်တော်တို့စဉ်းစားရမယ်ဒါကိုကျွန်တော်တို့ဘယ်လိုထိန်းချောင်းမလဲဆိုတာကိုကျွန်တော်တို့အဖြေရှာရမှာအဖြေလဲရှာနိုင်တယ်ဆိုတာကျွန်တော်ယုံကြည်ပါတယ်ကျွန်တော်တို့ရဲ့ပြည်သူဟာဘာမှမတတ်ဘာမှမသိပညာမဲ့တဲ့သူတွေမဟုတ်ဘူးဒါကြောင့်လည်းဒီကနေ့ဒီအချိန်ထိကျွန်တော်တို့ပြည်သူတွေရဲ့အောင်ပွဲရှိနေတာဟုတ်ပြီဒါနဲ့ဆက်ဆက်ပြီးတော့ကျွန်တော်ထပ်ပြီးတော့ပြောချင်သေးတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့တက်တီတက်၍ကျွန်တော်တို့တက်တီကိုတိဆောက်တဲ့နေရာမှာကျွန်တော်တို့ရဲဘော်တွေကိုစုဖွဲ့တဲ့နေရာမှာကျွန်တော်တို့အခက်အခဲမျိုးစုံကိုကြော်ဖြတ်ပြီးတော့ ERO တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေဂျားထဲမှာကျွန်တော်တို့ပြင်ဆင်ခဲ့ရပြီးတော့ ERO တပ်ဖွဲ့ဝင်တွေကိုကျွန်တော်တို့အမြောင်များစွာသောသူတို့ရဲ့အကူအညီတွေရယူတယ်ကျွန်တော်တို့ကလည်းသူတို့ကိုပြန်ပြီးတော့ကူညီမှုတွေရှိတယ်ပြောချင်တာကတော့ Fancy Fasa အပြန်လဲပေါ့ဗျာအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ခွဲလို့မရဘူးဆိုတဲ့သူမျိုးမြန်မာနိုင်ငံထဲမှာရှိတဲ့ညီကိုတွေအကုန်လုံးကဘလို့မှခွဲလို့မရဘူးမင်းကရခိုင်မို့လို့မင်းကကရင်မို့လို့မင်းကမုံမို့လို့ခွဲလို့မရဘူးကျွန်တော်တို့အားလုံးကပြည်တော်စုမြန်မာနိုင်ငံရဲ့ဒါညီကိုတွေဖြစ်တယ်
ဆိုတော့ဒီခင်းချင်းဒီနေရာတွင်မှာလဲကျွန်တော်တို့ကိုနိုင်လဲပဲကျွန်တော်တို့နေနေရာတွင်မှာကျွန်တော်တို့ကူညီခဲ့တာအကြီးပဲဆိုတော့ဒီကူညီမှုတွေကလဲကျွန်တော်တို့ဘာမှမျှော်လင့်ပြီးတော့ကူညီခဲ့တာမရှိဘူးအခြားသောလက်နက်ကိုင်ဖွဲ့စည်းတွေပဲထုံကောင်းပဲကျွန်တော်တို့ EAO တွေကလဲကျွန်တော်တို့ကူညီခဲ့တာညောင်များရှိပါတယ်ဆိုတော့ဒီလိုမျိုးကျေးဇူးတွေကိုအပြန်အလှန်နားလည်မှုတွေတိစောက်ပြီးတော့ကျွန်တော်တို့ရှေ့ဆက်နေကြတာဟုတ်ပြီအချို့ဒေတာတွေမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကနေရာတွေရွှေ့ပြောင်းမယ်ပြီးတော့နေရာတွေရွှေ့ဖို့ရှိနေတယ်ဆိုရင်ရောကျွန်တော်တို့ကိုနားလည်ပေးမှာလားပြီးတော့ကျွန်တော်တို့တက်ဆင်ထားတော့ကျွန်တော်တို့ရဲ့လက်နက်တွေနဲ့ကျွန်တော်တို့သွားရမယ့်လမ်းခီးတွေရဲ့လုံခြုံရေးပြီးတော့ကျွန်တော်တို့အချို့တိုက်ပွဲတွေမှာအချို့နေရာတွေပေါ့ဗျာရန်သူဘက်ကသတင်းပေါက်နေတာတောင်ရှိတယ်ဆိုတော့တိုက်ပွဲအတွင်းမှာတော့မှသတင်းပေါက်တဲ့ဖြစ်စဉ်မျိုးတကယ်ဖြစ်ခဲ့တာတွေကိုကျွန်တော်ဗီဒီယိုအရင်ဗီဒီယိုတွေမှာတင်ခဲ့တင်ပြခဲ့ပူးလေကျွန်မြင်ပါတယ်ဆိုတော့ကျွန်တော်တို့ချွေပြောင်းရမယ့်နေရာတွေကိုကျွန်တော်တို့ရဲ့ညီကိုတွေလက်ခံပေးပါမလားပြီးတော့ချွေပြောင်းမယ်ဆိုရင်လည်းပဲကျွန်တော်တို့ရဲ့လက်နက်ခဲယမ်းတွေနဲ့ပတ်သက်ပြီးတော့ဘလို့မျိုးကျွန်တော်တို့ကိုကူညီဝင်းရံပေးမလဲပြီးတော့အဓိကကတော့ NUG ကဝေးဝင်ကြီးဌာနလုလုရမယ်အခြေဟုတ်ပြီကျွန်တော်တို့ရွှေပြောင်းမဲ့အချိန်မှာကျွန်တော်တို့ရဲ့သတင်းတွေပေါက်သွားလို့ကျွန်တော်တို့ရွှေပြောင်းရမဲ့ location တွေပေါက်သွားရင်ရောကျွန်တော်တို့ကနောက်ကျောလုံစွာနဲ့ကျွန်တော်တို့အရှိကိုဆက်သွားခြင်းနဲ့ဆိုရင်ကျွန်တော်တို့နောက်ကျောကတော့တကယ်ရောလုံပါမလားစွန့်မိပါလေကျွန်တော်ဒီကနေ့အရင်ရေးကြည့်တဲ့အကြောင်းတွေပြောနေတာကျွန်တော်တို့နောက်ကျောလုံဖို့အတွက်ကိုကျွန်တော်တို့နေဆက်စင်းတောင်းလျှောက်မှာရှိတယ်ကျွန်တော်တို့ရဲ့တောင်ပေါ်ဒေသတွေအကုန်လုံးကိုကျွန်တော်တို့ပူးပေါင်းပြီးတော့တိုက်ပွဲဝင်ခဲ့တာကချင်မှာလည်းကျွန်တော်တို့မျိုးသိတိုက်ပွဲတွေဆင်နွှဲနိုင်ခဲ့တယ်။အေးမှာလည်းမျိုးသိတိုက်ပွဲတွေဆင်နွှဲနိုင်ခဲ့တယ်။ MNDA လောက်ကန်ကိုကန်မျိုးသိတိုက်ပွဲတွေဆင်နွှဲနိုင်ခဲ့တယ်။ချင်းဒေသမှာလည်းမျိုးသိတိုက်ပွဲတွေဆင်နွှဲနိုင်ခဲ့တယ်။အရကတက်တော့အေးနဲ့လည်းပဲမျိုးသိတိုက်ပွဲတွေဆင်နွှဲနိုင်ခဲ့တယ်။ပြီးတော့ကျွန်တော်တို့ KNU နဲ့ပူးပေါင်းပြီးတော့လည်းမျိုးသိတိုက်ပွဲဆင်နွှဲခဲ့တာပဲ။ဒါမျိုးသိတိုက်ပွဲဆိုသိပါတယ်။သိပါတယ်။အမျိုးသိန်းတာမျိုးထိန်းတာဘာတွေညာတွေဆိုတော့ကျွန်တော်မပြောလို့ပေါ့နော်။ဘာဖြစ်ပါဒီလိုမျိုးခြေနွေမှာကျွန်တော်တို့အခုရွေးချယ်စရာတွေတိတ်မရှိတော့တဲ့ခြေနေတွေလည်းဖြစ်နေတယ်ပြီးတော့တကယ်လို့ရွေးချယ်စရာရှိမယ်ဆိုရင်လည်းပဲကျွန်တော်တို့ရွေးချယ်မှုကကျွန်တော်တို့ရဲ့နောက်ကျောတွေလုံပါမလားပြီးတော့ကျွန်တော်တို့ကိုတာဝန်ယူတာဝန်ခံမဲ့သူတွေရှိပါမလားပြီးတော့ကျွန်တော်တို့နှစ်ပေါင်းများစွာစုဆောင်လာတဲ့လက်နက်ခဲယမ်းရိတ်ခါတွေနှစ်ပေါင်းများစွာစုဆောင်လာတဲ့ကျွန်တော်တို့ရဲ့အစုအဖွဲ့ကိုဟိုကတစ်ဖွဲ့နေခဲ့ဒီကတစ်ဖွဲ့နေခဲ့ဟိုကတစ်ဖွဲ့ကစီယုံဒီကတစ်ဖွဲ့ကစီယုံဟိုကတစ်ဖွဲ့ကတော့မျိုးတွေရှိနေတယ်ကျွန်တော်ယူမိပါတယ်ဆိုတော့ကျွန်တော်တို့ညီကိုရဲဘော်ရဲဘက်တွေအနေနဲ့လဲကျွန်တော်တို့ရဲ့နိုင်ငံရေးစစ်ရေးကျွန်တော်တို့ရဲ့ဖက်ဒရယ်ကျွန်တော်တို့ရဲ့တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေရဲ့မူဝါဒသဘောထားသူတို့ရဲ့စိတ်နေစိတ်ထားပြီးတော့ကျွန်တော်တို့လက်ရှိ NUG ဒါမျိုးသားညီညွတ်ရေးအစိုးရလိုချင်တဲ့ပုံစံကဘယ်လိုလဲပြီးတော့လက်ရှိကျွန်တော်တို့ပေါ့နော်ဒါ ERO တက်ဖွဲ့ဝင်နေပေါ့ ERO ခေါင်းဆောင်တွေရဲ့လိုချင်တဲ့ပုံစံတွေကဘာလီလဲဆိုတော့ကျွန်တော်တို့အမြဲမပြတ်မျက်ချေမပြတ်ကျွန်တော်တို့သိဖို့လိုတယ်ကျွန်တော်ရဲ့ညီကိုရဲပဲရဲဝတ်တုပ်ကျွန်တော်တို့မသိရင်ကျွန်တော်တို့တိုက်ပွဲဆက်ဝင်လို့မရဘူးကျွန်တော်တို့ရှင်တန်မှာကျွန်တော်တို့ပြည်သူလိုချင်တဲ့အရာတွေကိုကျွန်တော်တို့ပြည်သူလက်ထဲကိုပေးလို့ရမယ်ကျွန်တော်တို့တေဝါရင်ဘာမှလုပ်လို့မရဘူးကျွန်တော်တို့အသက်ရှင်ဖို့လိုတယ်ဒီချင်းဒီမျိုးဆက်ကတန်ဖိုးရှိတယ်ကျွန်တော်တို့လှုပ်ရှားတွေကိုကျွန်တော်တို့လက်ဆင့်ကမ်းဖို့အတွက်ကျွန်တော်တို့အများကြီးလှုပ်ရှားရှိသေးတယ်ကျွန်တော်ရင်ပြပါတယ်ဆိုတော့ဒီချင်းဒီခေတ်မှာစ조사ခဲ့ပြီးတော့ဒီတွေးကြုံတွေရရှိခဲ့တဲ့ဒီလူငယ်တွေကနောက်လာမဲ့သူတို့ရဲ့တားဆင်မြေဆက်တွေကိုဒီသူတို့ရဲ့အထွေထွေတွေကိုလက်ဆင့်ကမ်းအမွေထားခဲ့မှာဘယ်တော့မှကျွန်တော်တို့ရဲ့နိုင်ငံမှာစစ်အာဏာဆိုတဲ့စစ်ယူမိတ်စာဆိုတဲ့တမိုင်းဇိုးတွေအမွေအနှစ်တွေလုံးဝကိုပပျောက်သွားစေရပြီးတော့ဒီစနစ်ဒီလိုမျိုးမကောင်းတဲ့အရာတွေအကုန်လုံးကိုကျွန်တော်တို့တမိုင်းဆောက်ထဲမှာပဲပြန်ကြည့်ရမယ်အခြေနွေပြီးတော့ကျွန်တော်တို့ရဲ့မျိုးဆက်တွေကိုဒါတွေကိုတစ်ခါနဲ့သင်ခဲ့မှာကျွန်တော်တို့ကဒါကြောင့်လည်းပဲကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေသတိပြုစင်ကြင်ကြပါပြီးတော့မိမိကိုယ်ကိုစောင့်ရှောက်ပါကျွန်တော်တို့ရဲ့ပြည်သူကကျွန်တော်တို့ကိုချစ်တယ်လို့မျိုးကျွန်တော်တို့ကလည်းကျွန်တော်တို့ပြည်သူကိုချစ်တယ်ဒါကြောင့်ကျွန်တော်တို့ပြည်သူအားလုံးကကျွန်တော်တို့ကိုသက်ရှင်စေခြင်းနဲ့ကျွန်တော်တို့ကိုတော်လှန်ရေးမှာဒါပေါ့နော်ဆက်ပြီးတော့မြင်ကြင်ကြသေးတယ်ဥပမာဒီကောမန်နဲ့ကြည်လိုက်ရင်ကျွန်တော်နှိမ့်ဆက်တယ်ဆိုလည်းအကိုရှန်လေးမင်္ဂလာစွာကိုရှန်လေးနေကောင်းပါစေကျွန်တော်ကလည်းပဲကျွန်တော်ရဲ့မိဘတွေရဲဘော်ရဲဘက်တွေထပ်တူနေကောင်းကျန်းမာပါစေကျွန်တော်တို့ကျန်းမာဖို့လိုသူလူကျွန်တော်တို့အသက်ရှင်ဖို့လိုတယ်ကျွန်တော်တို့လှုပ်ရှားတွေအများကြီးရှိတယ်ဟုတ်ပြီဒီကနေ့ရက်
ကျွန်တော်ပြောတဲ့သတင်းချက်နှစ်ချုပ်ကိုကျွန်တော်နည်းနည်းလေးပြန်ပြောမယ်ကျွန်တော်မိဘတွေစဉ်းစားပါကျွန်တော်ဗီဒီယိုကမှကြည့်ပါမြန်မာနိုင်ငံပြမဦးဆုံး NCA လက်မှတ်ဖိုးသွားမဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ဆိုတော့ဒီလိုမျိုး NCA မလွတ်တလွတ်တည်း NCA အောက်မှာရှိနေတဲ့ကျွန်တော်တို့လူငယ်ရဲပေါ်တွေပြန်ပြီးတော့စဉ်းစားပါပြန်ပြီးတော့ရွေးချယ်ပြန်ပြီးတော့သုံးသပ်ပါဒီတော်လန်ရေးမှာအနေစားချောင်ဖို့မလိုဘူးဒီတော်လန်ရေးကကျွန်တော်တို့အမြန်ဆုံးပြီးမှရမယ်ကျွန်တော်တို့ပြည်သူရန်နာနေပြီဆိုတော့ကိုကျွန်တော်ရဲပေါ်ရဲဘက်တီးဖို့လိုလိုကျွန်တော်တို့အဲ့ဒီမှာရှိနေတဲ့အဖွဲ့စည်းတွေကလည်းပဲကျွန်တော်တို့ပြည်သူရဲ့မျက်နှာကိုကြည့်ပြီးတော့ကျွန်တော်တို့ပြည်သူရဲ့အတန်ကိုနားထောင်ပေးဖို့ကျွန်တော်တို့ညွှန်လင်းနေပြီးသွားရှင်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့တက်တီတက်ရွေတွေမှာသူတို့ရဲ့သဘောထားဆန္ဒသူတို့တွေရဲ့ဘယ်လိုမျိုးဝင်ရကူညီလာမလဲတကယ်လို့များဓာတ်တွေကိုကျွန်တော်တို့စိတ်ရေးချမ်းသာစွာကျွန်တော်တို့အလုံးလုံးနိုင်မလားဓာတ်တွေကိုကျွန်တော်ရဲ့မိဘတွေမျက်ခြေမပြတ်စောင့်ကြည့်ပေးပါနောက်ထပ်သတင်းအရင်းမြစ်တွေကတော့ကျွန်တော်မိဘတွေအကုန်သိနေပြီသားအီလာလေးစိတ်တက်ခိုက်မှုအဲ့တကယ်နူးမှာအချမ်းဘက်ဖက်စစ်ခွေးပေါင်း30ကျော်ထိကြိုက်ဒဏ်ရာရရှိသွားတယ်ဆိုတဲ့အကြောင်းပြီးတော့အဲ့ဒီထိကြိုက်ဒဏ်ရာရရှိမှုမှာကျွန်တော်တို့အမျက်ဆုံးကြီးကြီးမားမားတွေရရှိသွားတယ်ကျွန်တော်ရင်မိပါလေအဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ drone ထားတဲ့နေရာ drone ထားတဲ့ဂိုလောင်ကိုကျွန်တော်တို့ဖြတ်စီးနိုင်ခဲ့တယ်ပြီးသွားချင်းကျွန်တော်တို့ဒါပေါ့နော်တိုက်လေချင်း3စီးထိကြိုက်ပျက်စီးခဲ့တယ်လို့လည်းကျွန်တော်တို့သိရတယ်နောက်ထပ်အရေးကြီးဆုံးအချင်းကကျွန်တော်တို့ရဲ့ပြည်သူတွေကျွန်တော်တို့ရဲဘော်ရဲဘက်တွေကိုကဘာကပါအပိပင်ထားတဲ့ဓာတုအစိမ့်ဘုံတွေတူလောင်တဲ့ဂိုရောင်ကိုပါထိကြိုက်ပျက်စီးသွားတာကျွန်တော်ရင်ပြီးပါဟုတ်ပြီဒီလိုမျိုးတိုက်ခိုက်မှုတွေကိုကနအူးအစပြိုးပြီးတော့ကနအူးစတင်စေခဲ့တာကတော့ကျွန်တော်တို့ပြည်သူပဲနော်ကျွန်တော်ပြည်သူလှူတဲ့ပတ်စံနဲ့ပဲဓာတွေကိုလောက်ကလာကျွန်တော်တို့ပြည်သူတွေရည်ကြီးတယ်ဆိုတာကိုကျွန်တော်နေ့စဉ်ပြောနေတာဘွားမမေ့ဘူးပေါ့ဘွားမမေ့ဘူးလက်နဲ့ကန်ပြီးတော့လဲဘွားမမေ့ဘူးကျွန်တော်ကနိုင်ငံရေးသမားမဟုတ်ကျွန်တော်ကဟိုဘယ်လိုပြောမလဲဗျဟိုသူများနားဝင်များစိတ်ဝင်စားအောင်ကျွန်တော်မပြောတတ်ဘူးဒါပွင့်ရင်ကျွန်တော်ပြောတယ်ကျွန်တော်ကလူငယ်လူမျိုးကျွန်တော်ရဲဘော်လူပဲကျွန်တော်သုံးသက်တာဟုတ်ပြီဒီလိုမျိုးတွေအောင်မြင်မှုရဖို့တော့ဒီလိုမျိုးတွေကိုကျွန်တော်တို့ပြည်သူအလုံးကပဲအစပြုခဲ့တာကိုပဲပြောချင်တာပြောချင်တာကအကြမ်းဖက်စစ်ခွေးရကျွန်တော်တို့ပြည်သူအလုံးနဲ့တိုက်နေရတဲ့တိုက်ပွဲဗျာဒါကြောင့်လည်းပဲဒီတိုက်ပွဲကျွန်တော်တို့မူချနိုင်ရမယ်အောင်ရမယ်အောင်လဲအောင်နေပြီလို့ကျွန်တော်တို့ပြောနေတာရှင်းရှင်းလေးပါဒါတော့တစ်ကဘာလုံးသိတယ်မကြခင်မှာလဲပဲသူတို့ရဲ့အခြေအနေနောက်ဆုံးသူတို့ဟာပြည်ပြည်အစိုးရဘယ်သူလဲဆိုတာကိုအဖြေထွက်တော့မှကျွန်တော်ရင်မိပါတယ်ဟုတ်ပြီဒီအရွေကိုလဲပဲကျွန်တော်တို့မနေ့ကစတင်တိုက်ခိုက်ခဲ့တဲ့အချိန်မှာကနဦးပြီးဆုံးသွားတာ16ရက်ဒီကနေ့မှာထပ်ဆင့်ပြီးတော့ကျွန်တော်တို့တည်င်းကောင်းကြီးထပ်ပြီးတော့ကြားလိုက်ရတာကခွေတိဝတ်တိ18ဦးစုစုပေါင်း34ဦးဆိုတော့အခုချိန်မှာတော့အကျမဖက်စစ် BB သူတို့ကအဲ့ဒီနီးနားမှာရှိတဲ့ရက်သားကြေးရွာတွေကိုခေါင်းစဉ်မဲ့ဖမ်းဆီးနေတယ်ဆိုတာကိုကျွန်တော်တို့သတင်းတွေကြားနေရပါဒါသူတို့ရဲ့ပုံစံမဲ့ဖမ်းပြမယ်အပြီးဝိုင်းဒီမှာတော့ဘသူ့ကိုမိထားပြီးအရှော့လိုက်တုံးပြတဲ့သူတွေတော့မိထားပြီးကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်တွေအဲ့လောက်မညံ့ဘူးတခါလဲပြောရတာကျွန်တော်ရင်မိပါတယ်မနေ့ကလည်းကျွန်တော်ပြောပါတယ်ဒီကနေ့သတင်းကောင်းတွေထပ်ပြီးတော့ကြားရမှာပါသတင်းကောင်းတွေထပ်ပြီးတော့ကြားနေရတာပါဟုတ်ပြီကျွန်တော်တို့ဒီကနေ့မှာကျွန်တော်သတိထားရမယ်အကြောင်းအရာတွေကိုကျွန်တော်ဦးစားပေးပြောခဲ့တာပါဟုတ်ကဲ့ပါနေကုန်းချုပ်အနေနဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ဒီကနေ့မှာသတင်းတစ်ခုကြားလိုက်ရအဲ့ဒါပါလဲဆိုတော့အစိုးရတသားသားတန်တိုင်ကြားကလွတ်သွားပြီဆိုတဲ့သတင်းဟုတ်ကဲ့ပါအဲ့ဒါစင်ကူးမြို့သိမ်းတိုက်ပွဲကိုဘသူကတိုက်တာလဲဒါပေမဲ့သူ့ရဲ့အင်တာဗျူးကိုကြည့်ရတာကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုကျေးဇူးတင်ပါတယ်ဆိုတဲ့ဇာတ်မပြောသွားလို့ကျွန်တော်ကသတိရလို့ပြောတာပါဟုတ်ကဲ့ပါဒါပေမဲ့ကျွန်တော်တို့ပြဿနာမရှိဘူးကျွန်တော်တို့ကိုကျေးဇူးတင်စရာမလိုဘူးတကယ်လို့များပါပေါ့။ तू ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုကျေးဇူးတင်စကားမပြောရဲတာလား။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကျေးဇူးတင်လိုက်တာ။ तू တို့ဝင်တိုက်ပေးလို့ငါတို့ထောင်ထဲကထွက်သွားတယ်နော်။အဲ့ဒီအချမ်းမဲ့ဖက်စစ်ခွေးရဲတွေက तू တို့ကိုထောင်ထဲမှာလက်ထိတ်လုံးဝမဖြုတ်ဖဲနဲ့ထောင်ကိုလဲပဲတန်ချိုးဟောထောင်ကိုပိတ်ပြီးတော့သူတို့ထားခဲ့တယ်ဆိုတာလေသူ့ရဲ့အင်တာဗျူးမှာကျွန်တော်ရဲ့မိဘတွေကြားမယ်လို့တော့ထင်ပါတယ်။ထမင်းမဆက်ရထမင်းမစားရတာလဲနှစ်ရက်သုံးရက်တဲ့။ပြီးတော့နောက်ဆုံးကျတော့ထောင်ထဲမှာပိတ်ပြီးတော့သူတို့ကိုထားပြီးတော့ထွက်ပြေးသွားတာ။ဆိုတော့ဒီလိုမျိုးအခြေအနေလွတ်မြောက်ဖို့ကိုစတင်ဒီလိုတိုက်ခိုက်ခဲ့တာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နေတော့အနေဆုံးတော့ကျေးဇူးတင်မှာတွေ့လို့တော့ပြောတင်နေဗျာဒါပေမဲ့ तू မပြောရဲဘူးဒါပေမဲ့မေ့သွားတယ်လို့တော့ကျွန်တော်ဖြည့်ပြီးတော့ပဲပြောလိုက်ပါမယ်ဟုတ်ကဲ့အာကျွန်မမေ့သွားတယ်ပေါ့နော်အာကျွန်မဒီလိုမျိုးပြောဖို့မမေ့သွားတယ်ပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့သူတို့ရဲ့အကြောက်တရားတွေဒီအကြောက်တရားတွေကြောက်မယ်ယနေ့၃နှစ်ကျော်ခဲ့တာ
ဒါကမှားမှန်းလည်းသိတယ်ဒါကအာရမမှန်းလည်းသိတယ်ဒါကဖိနှိပ်တယ်ဆိုတာလည်းသိတယ်ဒါကတမင်ကရုပ်မာတယ်ဆိုတာလည်းသိတယ်တိတိကြီးနဲ့အကြောင်းတရားရဲ့ကြီးစိုးမှုအောက်မှာပဲသူတို့တွေခေါင်းငုတ်ခံကြတာချို့နေပေါ့ဒါကြောင့်လဲပဲမင်းတို့တော်လိုင်းဘာကြောင့်ကြာနေတာလဲဆိုတဲ့မိကွန်းမြန်မာတိုင်းငယ်လုံးမှရှိတဲ့မှားမှန်းသိနေရက်နဲ့အမှန်ဘက်ကိုမရက်တည်တဲ့သူတွေဓမ္မနဲ့အာရမဘက်မှာကျွန်တော်တို့ဓမ္မဘက်ကပြပြတသားမယွေးချဲ့တဲ့သူတွေကြောင့်အနေငယ်ကြာသွားတာပါဒါပဲပြဿနာမရှိဘူးကျွန်တော်တို့အမှန်အမှားမှာကျွန်တော်တို့အမှန်တရားကပဲအဆုံးဖြတ်ပါဟုတ်ကဲ့ပါဒီနေ့မှာကျွန်တော်တင်ဆက်ခဲ့တဲ့အရေးကြီးတဲ့သတင်းချင်းမြစ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မိဘတွေဆက်ဆက်ပြီးတော့စဉ်းစားပေးပါကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ရဲဘော်ရဲဘက်တွေအနေနဲ့သတိပြုစင်ကျင်ဖို့ကိုကျွန်တော်အရေးကြီးတဲ့အကြောင်းအရာကိုကျွန်တော်ပြောခဲ့တာပါကျွန်တော်ပြောချင်တဲ့အဓိကရွေချက်ကလည်းပဲကျွန်တော်တိုင်းသားညီကိုမောင်နှမပဲအားလုံးမိမိကိုယ်ပိုင်ပြဋ္ဌာန်းခွင့်မိမိကိုယ်ကိုယက်တီခွင့်ပြီးတော့မိမိပြည်နယ်ရဲ့ဖွံ့ဖြိုးတိုးတက်မှုတွေအားလုံးကိုကျွန်တော်တို့အတူတူပူးပေါင်းပြီးတော့တိစောက်ပေးသွားမှာဆိုတဲ့အကြောင်းကိုကျွန်တော်ပြောချင်တဲ့ဒီနေ့ရဲ့ဗီဒီယိုကိုဆုံးသက်ချင်ပါတယ်။ဟုတ်ကဲ့ဒါတော့ဒီမနက်ပိုင်းမှာတင်ဆက်ခဲ့တဲ့သတင်းတွေပဲဖြစ်ပါတယ်နော်။အစားအဆုံးကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ။ခန့်နေကြရင်လည်းနောက်တဲ့သတင်းတွေပေါ်နဲ့ကျွန်တော်ပြန်ပြီးတွေ့ကြမယ်နော်။